ကျွန်တော်တို့ရဲ့ Amazon Windows Server တွေကိုဝင်လိုက်အောင်နော်ဒီစာလေးကို copy ယူလိုက်အောင် Ctrl C keyboard က Windows R MSTSC Enter ဒီကွန်ပျူတာနေရာမှာ Ctrl V Connect more choice ကျွန်တော်တို့ရဲ့ user name နဲ့ password နဲ့ဝင်မှာဖြစ်ပါတယ် use a different account user name administrator ဖြစ်ပါတယ်နော် Ctrl C password remember me မှာ chat မှတ်လုပ်ထားမယ်ဆိုရင်နောက်တစ်ခါဝင်တဲ့အခါမှာဒီ user name နဲ့ password တွေတောင်းတော့မှာမဟုတ်ပါဘူးเนาะ okay yes or no yes ဒါတော့ကျွန်တော်တို့ PayPay အသုံးပြုမဲ့ Amazon Windows Server 2012 R2 ဖြစ်ပါတယ်เนาะ PayPay ကိုအသုံးပြုတဲ့နေရာမှာမြန်မာနိုင်ငံကိုခွင့်ပြုထားခြင်းမရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့က USA နိုင်ငံသားတယောက်ကိုအသုံးပြုရခြင်းဖြစ်ပါတယ်เนาะဒီ Amazon Windows Server မှာဆိုရင် internet နဲ့ပါဝင်ပြီးသားဖြစ်ပါတယ်ကျွန်တော်တို့ဒီ date and time မှာဆိုရင်လည်း American နိုင်ငံစံတော်ချိန်တိုင်းရမှာဖြစ်ပါတယ်เนาะကျွန်တော် browser လေးကိုဖွင့်လိုက်အောင်အဲ့တော့ဒီ browser ထဲမှာဆိုရင် PayPay တွေ Outlook mail တွေကို auto login ဝင်ထားပေးပြီးသားဖြစ်ပါတယ်เนาะ PayPay user name နဲ့ password တွေလည်း auto save ပေးထားမှာဖြစ်ပါတယ်အလွယ်တကူဝင်ရောက်နိုင်မှာဖြစ်ပါတယ်เนาะ login two step security ခံထားပါတယ်ဖုန်းနံပါတ်ကိုကုတ်ပို့ပေးလို့ရတယ်လို့ use an authenticator app ကိုနှိပ်ပြီးတော့လည်းကျွန်တော်တို့ Google authenticator ကုတ်နဲ့လည်းလှည့်ဝင်လို့ရပါတယ်เนาะ Winning news setting ကျွန်တော်တို့နေရာတော့ Lecturer William ဖြစ်ပါတယ်ဒီနာမည်လေးကိုမှတ်ပေးထားပါเนาะတေချာ notification ဒီကောက်ကယာယီလောက်ကြာနေပါတယ်เนาะဘယ်လိုလိုမျိုးကြာနေရလဲ provide information ဒီ account input မှာဆိုရင် PayPay ကိုအသုံးပြုလို့မရပါဘူးနောက် refund money to customer ကို refund ပြန်ပေးလို့မရပါဘူးเนาะနောက် send money of payment ငွေတွေပါလွှဲလို့မရပါဘူး withdraw money from PayPay balance ထဲမှာရှိတဲ့ငွေတွေကိုလည်း withdraw လုပ်လို့မရပါဘူးเนาะသူဘာလို့ရမလဲ receive money of payment ငွေတွေကိုလက်ခံလို့ရပါတယ်ကျွန်တော်ဒီ limit ကအင်မတန်ကြောက်စရာကောင်းတဲ့ limit ဖြစ်ပါတယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ withdraw ပြန်လုပ်လို့မရပါဘူးနောက်ကျွန်တော်တို့ customer တွေကို refund ပြန်ပေးလို့မရပါဘူးเนาะPayPay ဘက်ကတောင်းတဲ့ချက်ကတော့၄ချက်ဖြစ်ပါတယ်เนาะအဲ့တော့ဒီကောက်ကိုဒီလို limit ဖြစ်အောင်ကျွန်တော်ပြုလုပ်ခဲ့ရဖြစ်ပါတယ်ဒီလိုအချက်တွေကိုတောင်းစေခြင်းလို့ဖြစ်ပါတယ်เนาะအဲ့ကြောင့်လည်းကျွန်တော်ဒီတစ်ပတ်က post တစ်ပုဒ်နဲ့ရေးသားမျှဝေပေးခဲ့ပြီးဖြစ်ပါတယ် LOA photo ID resource အဲ့တော့ document type မှာသူဘာတွေကိုလက်ခံတယ်လဲအဲ့တော့ driver license ပဲယူလိုက်ပါမယ် front side only ဖြစ်ပါတယ်เนาะ browse file desktop my driver license ခြေပတ်ဖိုင်ဖြစ်ပါတယ်เนาะ open သူလက်ခံတဲ့ file type ကတော့ JPEG ရမယ် PNG ရမယ် PDF ဖိုင်ရမယ်နောက် GIF ဖိုင်ရမယ်เนาะ site ကလည်း9မှတ်တက်ပို့ပြီးကြုံလို့မရပါဘူး Your information had been submitted go to account limitationနောက်တစ်ခါ provide proof of your address PayPay ထဲမှာထည့်သွင်းထားတဲ့လိပ်စာကို proof တက်တည်ပြခိုင်းတာဖြစ်ပါတယ်เนาะ result document type ၄မျိုးလက်ခံပါတယ် utility bill ဆိုတာကျွန်တော်တို့ water bill တွေနောက် gas bill တွေစသဖြင့်ဖြစ်ပါတယ်เนาะမြန်မာနိုင်ငံလိုပြောရမယ်ဆိုရင်တော့ကျွန်တော်တို့ရေမီတာတွေမီတာတွေစောင်းတဲ့ပြည်စာတွေကိုပြောတာဖြစ်ပါတယ်เนาะအဲ့ဒီမှာလိပ်စာပါဝင်ထားပါတယ်ဒါမှမဟုတ် bank statement ရမယ်နောက် credit card statement ရမယ်အဲ့တော့ကျွန်တော်ဒီမှာတော့ bank statement ကိုရွေးလိုက်ပါမယ် browse file billing address ဖြစ်ပါတယ်เนาะ
my site ကလည်း9မှတ်တက်ကျော်လို့မရပါဘူး submit go to count limitationsနောက်တစ်ချက်ကတော့ provide more info on your transition ကျွန်တော်ဒီအကောင့်မှာအသုံးပြုခဲ့တဲ့ activity အချက်လက်တွေကဘာကြောင့်အသုံးပြုခဲ့ရလဲဆိုတော့သူကမေးနေခြင်းဖြစ်ပါတယ်နော်အဲ့တော့ I will share more details about the transitions ကိုပေးပေးလက်ထဲမှာရှိတဲ့ဒေါ်လာတွေကိုကိုလွှဲနေသူလွှဲမှာပေါ့လို့ပြောလို့မရပါဘူးဒီချိန်မှာသူတို့ကြည်နေအောင်ကျွန်တော်ကဖြေရတော့မှာဖြစ်ပါတယ်နော်သူ့เจ้าနေသူ့စံအားတာဖြစ်ပါတယ်အဲ့ဒီမှာသူက don't disclose any sensitive financial or personal information ထိလွှဲချလွှဲဖြစ်တဲ့ passport number တွေ credit card တွေမထည့်ဖို့သူကပြောခြင်းဖြစ်ပါတယ် control V ကျွန်တော်စာလေးစီထားပါတယ်နော်စလုံးရည်အတွက်ကလည်း1000နဲ့ကျော်လို့မရပါဘူးစုစုပေါင်း983လုံးပဲရေးပေးထားဖြစ်ပါတယ်နော်ကျွန်တော်ဒီမှာတော့ဖတ်မပြတော့ပါဘူးနော်နောက်ဒါနဲ့ပတ်သက်ပြီးတော့အလုပ်စာပုဒ်နဲ့ document တွေထည့်ပေးဦးမလား browse file bank statement ကျွန်တော်ပြီးသွားရင်တော့ submit နောက်ဆုံးချက်ကတော့ submit your bank statement ကျွန်တော်ပေးကောင်မှာထည့်သွင်းထားတဲ့ ban ကကျွန်တော်ပိုင်ဆိုင်တာသိကြကြောင်းတက်တည်ပြခိုင်းတာဖြစ်ပါတယ် resource browse file submit go to count limitations အဲ့တော့ကျွန်တော်အချက်၄ချက်လုံး submit ပြုလုပ်ပေးလိုက်ပါပြီเนาะကျွန်တော်ရဲ့ PP red ID with 1 days တရက်အတွင်းမှာသူကကျွန်တော်တို့ပြန်ပြီးအကြောင်းကြားပေးမယ်လို့ပြောနေခြင်းဖြစ်ပါတယ်เนาะတရက်အတွင်းဆိုပေမဲ့အနည်းဆုံး48နာရီလောက်စောင့်ပေးလိုက်ပါเนาะ wallet ဒီကောင်းမှာဆိုရင်ကျွန်တော်ရဲ့ bank ရဲ့နောက်ကျွန်တော်ရဲ့ master debit card ရဲ့ရှိတ်ဆက်ထားပါတယ်เนาะ verify ဖြစ်ပြီးသားတွေဖြစ်ပါတယ်တည်အဲ့တော့ဒီနာမည်လေးကိုတခြားလေးမှတ်သားထားပေးပါနော်ကျွန်တော်တို့ပေး limit ဘာကြောင့်ဖြစ်ရတယ်လဲဆိုရင်အဓိကအပြင်ဆိုရင် unusable activity လို့ခေါ်တဲ့ပုံမှန်မဟုတ်တဲ့လုပ်ဆောင်မှုတွေပေါ့နော်ဒါတွေကြောင့်မို့လို့ပေးကကောက်တွေကို limit ရှာခြင်းဖြစ်ပါတယ်ဥပမာကျွန်တော်တို့ verify ပြုလုပ်ပေးထားတဲ့လိပ်စာတွေကိုမိမိစိတ်ဆန္ဒအရပြုပြင်ပြောင်းလဲခြင်းနောက် get တွေကိုဖြုတ်ရှင်းဖုန်းနံပါတ်တွေကိုဖြုတ်ရှင်းလုံးဝမလုပ်ရပါဘူးနော် password တွေရှင်းမယ်ဆိုတော့ရှင်းပြီးအသုံးပြုလို့ရပါတယ်ဒါဆိုကျွန်တော်တို့ log out ထွက်လိုက်အောင်နော်ကျွန်တော်ပေးကိုစားပေးတဲ့နေရာမှာအခုနောက်ပိုင်းမှာ limit တွေချပြပါတယ် limit တွေချပြီးတော့မှကျွန်တော်အဲ့ limit တွေကိုအောင်မြင်အောင်ပြန်ဖြတ်ကျော်ပါတယ်ပြီးတော့မှဒါညီတော်တို့စားပေးခြင်းဖြစ်ပါတယ်နော်ပေးတက်တက်နှုတ်နေသေးတဲ့အချိန်မှာနိုင်ငံမတူကငွေတဲတွေကိုလက်ခံတာမျိုးတွေမလုပ်ရပါဘူးနော်ဒီပေးကိုအသားကျသွားအောင်တောင်းရမှာဖြစ်ပါတယ်အသားကျသွားတော့မှဒါကိုကဒီ Amazon Windows Server နဲ့အသုံးမပြုချင်ဘူးဆိုရင်ကိုမြန်မာ IP logo ကိုပြန်ရှင်းလို့ရပါတယ်နော်အဲ့လိုလုပ်ဖို့ဆိုရင်ပေးရဲ့တက်တန်းတစ်ခုရှိဖို့လိုအပ်ပါတယ်ဟိုမှာ3-4လမျိုးစောင့်ပေးဖို့လိုအပ်မှာဖြစ်ပါတယ်နော် Amazon Windows Server ရဲ့ password ကိုရှင်းမယ်ဆိုရင်လည်းမိမိတို့စိတ်တိုင်းကျရှင်းလို့ရပါတယ်နော်ဘယ်လိုရှင်းမလဲတက်ကျွန်တော်ဒီ set box လေးမှာ cmd command prompt ပေါ်မှာ right click run as administrator ကျွန်တော်ရရမယ့် command က net user administrator တပိတ်ကျွန်တော်တို့ net user administrator ရဲ့ဂျားထဲမှာ space တစ်ချက်ဒီပုတ်ပါတယ်နော်အဲ့တော့နောက်က password ဖြစ်ပါတယ်ကိုစိတ်ကြိုက် password သတ်မှတ်နိုင်ပါတယ်နော်အဲ့တော့ net user administrator william @731990နောက်က william @731990က password ဖြစ်ပါတယ်နော်ဒီနာမှာညီတော်တို့ကြိုက်တဲ့ password သတ်မှတ်နိုင်ပါတယ်ပင်အတားလေးခောက်ပြီးမယ်နော် the command complete successfully ကျွန်တော်Amazon Windows Server လေးပြန်ပိတ်လိုက်အောင် okay ကျွန်တော်ဒီနေ့တော့ PayPay ဘက်ကတောင်းထားတဲ့အချက်လက်၄ချက်ကို upload တင်ပြီးတော့ submit ပြုလုပ်ပေးရဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့နောက်48နာရီနေ limit တွေအောင်မြင်မလားမအောင်မြင်ဘူးလားဆိုတာကိုကျွန်တော်တို့အတူတူကြည့်လိုက်အောင်နော် Dear Operand see you next lesson
ကျွန်တော်တို့48နာရီပြည့်သွားပြီဆိုတော့ကျွန်တော်တို့ရဲ့ PayPay အကောင့်လေး limit ပြုတ်သွားမလား limit ရှိနေဦးမလားဒါဆိုရင်ကျွန်တော်တို့အတူတူကြည့်လိုက်အောင်နော်ကျွန်တော်တို့ရဲ့ Amazon Windows server ထဲဝင်လိုက်အောင် Ctrl C Windows က MSTSC Enter ဒီကွန်ပျူတာနေရာမှာ Ctrl V Connect username က administrator ဖြစ်ပါတယ်နော် password Ctrl C Ctrl V OK Yes ဒါကတော့ကျွန်တော်တို့ PayPay ကိုအသုံးပြုမဲ့ Amazon Windows Server 2012 R2 ဖြစ်ပါတယ်နော်PayPay username နဲ့ password တွေ auto save ထားပြီးသားဖြစ်ပါတယ်နော် login ဖုန်းထဲကိုကုတ်ပို့စေခြင်းလား Authenticator app ကိုကုတ်ပို့စေခြင်းလားဖုန်းထဲပဲပို့လိုက်ပါမယ် Golden use Golden use setting limit ကြနေခဲ့တဲ့အမည်လေးဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ notification နဲ့ဝင်ကြည့်လိုက်အောင် Okay great ကျွန်တော်တို့ဘာ limit မှမရှိတော့ပါဘူးเนาะ limit တွေပျောက်သွားပြီဖြစ်ပါတယ်ကျွန်တော်ပို့ပြီးသေးကြအောင် app ထဲဝင်ကြည့်လိုက်အောင် app resolve an issue ဒါမှမဟုတ် resolution center ကျွန်တော် case ID မှာလည်း0 case ဖြစ်ပါတယ်เนาะဒီ PayPay ကောင်ကဘာ limit မှမရှိတော့ဘူးဖြစ်ပါတယ်အဲ့တော့ဒီ PayPay ကောင်ကအရန်တန်ဖိုးရှိတဲ့ PayPay ကောင်လေးဖြစ်သွားပါပြီ limit ဆိုတာလာတော့မှမဟုတ်ပါဘူးเนาะ wallet ထဲမှာလည်း PayPay ရဲ့စီမင်းစည်းကမ်းတွေအတိုင်းပဲကျွန်တော်တို့ bank account နဲ့ချိတ်ဆက်ပေးထားတယ်။နောက်ကျွန်တော်တို့ Visa Master Debit Card တွေနဲ့ချိတ်ဆက်ပေးထားတယ်။နောက်ကျွန်တော်တို့ send and request ကိုနှိပ်ပြီးတော့ငွေတွေပါရွှေ့လို့ရမှာဖြစ်ပါတယ်နော်။ activity ကိုနှိပ်ပြီးတော့လည်းအသုံးပြုထားတဲ့အရာတွေကိုကြည့်ရှုလို့ရပါတယ်။ PayPay limit ဆိုတာကျွန်တော်တို့အတွက်တော့ shine play ဖြစ်ပါတယ်နော်။ log ထွက်လိုက်အောင်ကျွန်တော်ဒီနေ့တော့ PayPay တွေကို limit ကြအောင်ဘယ်လိုပြုလုပ်တယ်လဲဆိုတာနဲ့ limit ကြသွားပြီဆိုတာနဲ့ PayPay ဘက်ကတောင်းတဲ့ချက်တွေဖြစ်တဲ့ driver license တွေ bank statement တွေနောက် billing address တွေကိုဘယ်လိုမျိုး submit ပြုလုပ်တယ်လဲဆိုတာကိုမျှဝေပြပြပေးခဲ့တာဖြစ်ပါတယ်။ Dear Obrand, see you next lesson.